ဝိုင်းထားတဲ့ဟန်သာဝရီတက်တွေကိုအေးမဆိုင်ကြနေနဲ့ငါးနာကိုတက်တဲ့တွင်ပြီးတာနဲ့ဒင်းတို့ကိုငါနှင်းမိထွက်မယ်တပင်ရှူဒီနဲ့ရှူလက်စဲစစ်သေးရီရှင်မော်တို့ဖျားကိုစားရောက်လာကြပါပြီတောင်ကထွက်လာကလေးကကြီးမားတဲ့အတားအဆီးတစားတလေတောင်မတွေ့ရပဲရန်သူနယ်မြေကိုရောက်ရှိခြင်းဖြစ်ပါတယ်စင်အားတောင်တင်းဆုံဖြစ်တဲ့ဟန်သာဝရီကိုခြေချတာနဲ့ကြီးမားတဲ့တံမိုးတစ်ခုပြန်ပေးဖို့စပြီးဈေးခေါ်လိုက်တယ်ဆိုတာကိုချော့ထင်းတော်ထားကောင်းကောင်းကြီးသဘောပေါက်လိုက်ပါတယ်မူလာကရှင်မော်တို့ဖျားမှာအဆောင်ရှိနေကြတဲ့ဟန်သာဝရီတပ်သားတွေဟာလူရရက်ကနေထောက်လန်းပြီးစစ်ကူကိုစောင့်နေကြပါတယ်ဖျားပုံမတက်ခင်ကျော်ထင်းတော်ထားကရွှေလက်စဲတွေကိုမင်းတရားရွှေတိနားထွင်းမင်္ဂလာပြုနေချိန်မှာချမှတ်ထားပြီးတဲ့တာဝန်တိုင်းဖျားကိုထက်ထက်ကာရင်ရမယ်ဟန်သာဝရီတပ်တွေစင်အားအလုံးရင်းနဲ့ခြေတက်လာခဲ့ရင်လဲမိမိတာဝန်ရှိတဲ့နေရာမှာပဲနောက်ဆုံးချိန်ထိကာကွယ်ရမယ်မင်္ဂလာအမှုကိုတစုံတရာမနှေးဖင့်စင်နဲ့လို့အမိန့်ချပါတယ်ရွှေလက်စဲတွေလည်းတညီတညွတ်ထဲတန်တူနာခံပြီးတဲ့နောက်တပင်ရွှေတိဘရင်နောင်နဲ့အမတ်လေးကြိတ်တို့ဟာကုန်းတော်ရင်မှာမြင်းကိုရက်ပြီးရွှေမော်တော်ဖျားပေါ်တက်လာကြပါတယ်။တပင်ရွှေတိကသူငငယ်တွေကဖူးကျင်တဲ့ရွှေမော်တော်ဖျားကိုမြက်ဝါထင်ထင်ဖူးမြင်ရတဲ့အတွက်ရိုသေစွာလက်အုပ်ချီပြီးဖျားကိုလက်ရာရဲ့သုံးဘက်ပူဇော်ပါတယ်။ခါရဘေးပူနာရီရဲ့အကြံပေးချက်အရမင်္ဂလာနေရဖြစ်တဲ့မွေးနံ့ဗုဒ္ဓဦးတောင်ရောက်တဲ့အခါနားထွေးမင်္ဂလာပြုဖို့ရက်ပါတယ်။တခြားတစ်ဖက်မှာသူရှင်တကာရက်ပြီးရဲ့မိတ်ရဗညာလောဗညာကျန်းရဲ့ဟန်သာရီတက်တွေဟာဖျားနာကိုတိုးရှုချင်းကပ်လာကြပါပြီ။တပင်ရွှေတိကိုဖမ်းဖို့ပတ်ဝန်းကျင်ကမြို့သားတက်တွေလည်းရွှေမော်တော်ဖျားကိုစီးနှင်းဖို့အသင့်ရောက်ရှိနေခြင်းဖြစ်ပါတယ်။ပတ်ဝန်းကျင်တစ်ခုလုံးဟစ်ကျွေးတံမြင်းဤတံတွေကျေလွန်လာတဲ့အချိန်အမတ်တဦးကပြပြသလဲပဲဟန်သာရီမွန်တက်တွေအများကြီးဖျားကိုဝိုင်းနေကြပါပြီဖျားလို့တပင်ရွှေတိကိုလာလျှောက်ပါတယ်။တပင်ရွှေတိကစိတ်စိတ်ကြည့်ပြီးလက်သုံးတော်ဓားကိုကြည့်ချက်ပအောင်ဆုပ်ကာသူတို့နိုင်ငံရဲ့အတင်းကြော်နှင်း၍ခြိတက်ခဲ့သည်ပဲ။ဘာကြောင့်မဝိုင်းပဲနေမလဲ။ဒီကြောင့်ကိုမောင်မဲအေးလှုပ်လို့ငါးစီလျှောက်တင်မနေနဲ့။ကိုနေရာကိုပြန်ပြီးချက်မှတ်လေးလို့ငေါငန်းလှုပ်ပါတယ်။အဲဒီနောက်တပင်ရွှေတိကလက်သုံးတော်ဓားကိုချပြီးဝိုင်းလာတဲ့ဟန်သာရီတက်တွေကိုအေးမဆိုင်လေနဲ့ငါနာကိုတက်တဲ့ထွင်းနာထွင်းပြီးတာနဲ့ငါကိုတော့ဒင်းတို့တက်ကိုနင်းပြီးထွက်မယ်လို့ကြုံသွားပါလေ။မင်္ဂလာပုံနာတွေလည်းထုံတန်းအစင်လာအတိုင်းနာကိုဖောက်ပြီးတဲ့နောက်စံတော်ကိုရှင်းပြီးအုတ်ရှောင်းအစ်စ်ထုံးပေးကြပါလေ။မင်္ဂလာမှုပြီးစီးသွားတဲ့အခါတပင်ရွှေတိကဖျားကိုဥသုံးချိန်ချကာဆူတောင်းပါလေ။ဖျားတပည့်တော်သည်အရှင်ဖုံးရိပ်ကိုခိုလုံ၍ငယ်စဉ်ကတည်းကကြံစည်ရင်းရှိတဲ့အတိုင်းနာထွေးမင်္ဂလာအုတ်ဆောင်ထုံးမင်္ဂလာတို့ကိုအောင်မြင်စွာဆောင်ရွက်ရလေပြီ။တပည့်တော်သည်ရမညာတိုင်းမွန်300ကိုအုပ်စိုး၍ရွှေမော်တော်ဖျားကိုအစင်မပြတ်ပူဇော်ဝစ်ရှုရှ िख ိုးစည်းကပ်ရပါလို့ဖျား။ထိုကဲ့သို့ဆူတောင်းပြီးတဲ့နောက်ပထဝီမြေကြီးဟာပြင်းစွာသောမြည်တမ်းနဲ့တုန်လှုပ်ပါလေ။ဝိုင်းထားတဲ့ဟန်သာရီတက်တွေလည်းငလျင်ကြောက်ကြောက်လန့်တရားနဲ့ဖျို့ဖျေးဖြစ်ကုန်ကြပါလေ။တပင်ရှိရီကကုန်းတော်ဘောကရာဇမန်ပြည့်နဲ့ဆင်းလာပြီးစီတော်မြတ်မော်ရောက်တာနဲ့လက်သုံးတော်ဓားကိုစံပြီးတောင်ကူပြင်တပင်ရွှေတိဖုံးကြီးသူငါဖြစ်သည်။ငါမျက်နှာနဲ့ဆိုင်ရဘသူစစ်ပြန်ဝိမိသည်။အဲ့လိုသုံးချင်သုံးကကျုံဝါပြီးတဲ့နောက်တတရုဇေယမြင်းကိုဇက်ကုံလွတ်ပြီးဝိုင်းထားတဲ့ဟန်သာရီတက်တွေစီကိုရှေ့ဆုံးကတဟုန်တို့ဝင်တိုက်ပါတယ်။ဘရင်နောင်နဲ့ရွှေလက်စဲတွေလည်းတပင်ရွှေတိနောက်ကထက်ချက်မကွာလိုက်ကဖျားကိုဝိုင်းထားတဲ့လူတိုင်းကိုညင်းနဲ့အတင်းဖောက်ထွက်ကြပါတယ်။အလွန်မြန်တဲ့ရှိန်နဲ့ဝင်လာပြီးဝိုင်းထားတဲ့မိမိတက်ကိုဖောက်ထွက်နေတဲ့ပြင်ကောလာဟာလာလို့လားထင်ထားတဲ့တပင်ရွှေတိရဲ့ဖုံးတကူကိုအမတ်ကြီးနှစ်ဦးလုံးမြဝါထည်တင်မြင်လိုက်ကြပါလေအတင်းဖောက်ထွက်နေတဲ့တပင်ရှိတိတက်ကိုတောက်လျှောက်ပိတ်ဆို့ကြပါမယ်တပင်ရှိတိကအေးမမှုသလိုရွှေလဲစဲတွေကလည်းခေသူတွေမဟုတ်ကြတဲ့အတွက်ဟန်သာရီနဇက်ကိုကြော်ပြီးတောင်ကိုဘက်ကိုလွတ်သွားကြပါလေနောက်ကလိုက်တဲ့အမတ်ကြီးနှစ်ဦးလည်းရန်သူနယ်မြေမှာတောင်ကိုတက်တွေခြုံခိုပြီးမိမိတို့ကိုတိုက်နိုင်တယ်လို့ယူဆတဲ့အတွက်သူရှင်တကာရပ်ပြီးဘီယန်စီကိုသာဆုတ်ခွာလာခဲ့ကြပါလေနောက်တစ်ချိန်မလွယ်မသွေကြုံရမယ်တောင်ကိုနဲ့ဟန်သာရီအေးကိုကြိုတွင်းမိကြတော့လေဒီထိတ်မရတဲ့နှစ်သူကိုနဖားချိုရအောင်ထုံးမယ်လို့နှစ်ယောက်လုံးအပိုင်တွတ်ထားကြပါလေ ဗရေဒရီနိုင်ငံတွေအင်အားကြီးထွားလာခြင်းနဲ့အတူတိုင်ဆိုင်စင်အားတိုးချဲ့တာတွေကြောင့်နိုင်ငံအနှက်စစ်ငွေစည်းရိမ်တွေနဲ့ချက်ခိုးရိုက်နေပါပြီ ဒါကြောင့်မလဲမသိကြောင်းမဲ့စစ်ပွဲအတွက်ကေတုမဒီနန်းတော်မှာတပင်ရှိတိမူကြီးမက်ရတွေနဲ့ညီလာခံကျင်းပနေပါလေ ရေကြီးညီလာခံဖြစ်တဲ့အတွက်ရမတ်အဆောင်ချက်များသလိုမူမတ်တွေရဲ့သဘောထားကလည်းတင်းမာလျက်ရှိပါလေ အထင်းတော်ကြီးသရိုးဓမ္မရာဇာနဲ့အထင်းတော်ကြီးစီသူကျော်ထင်းတို့ဦးစီးတဲ့မူမတ်တွေကတော့တောင်ကိုတက်ဟာစင်အားအလုံးရင်းနဲ့အင်းဝါကိုတချိန်တုန်းတိမ့်ပိုက်တဲ့လို့ဘင်းစီတင်သွင်းကြပါတယ်အကြောင်းကတော့အင်းဝါဟာမကြသေးခင်ကရှမ်းနေတိမ့်ပိုက်တာခံထားရတဲ့အပြင်ရှမ်းတက်တွေရဲ့အုပ်ချုပ်မှုကိုမလိုလားတဲ့အင်းဝါသားတွေများပြတဲ့အတွက်ပုံကံပြီးဖြည်ရင်းစစ်ဖြစ်နေသလိုတူအန်ဘွားရဲ့ရှမ်းတက်တွေကလည်းအုပ်ချုပ်မှုပြည့်ရွံ့နေပါတယ်နောက်ပြီးရှမ်းပြည်တူအန်ဘွားနဲ့တိုင်းပြည်ကိုပူးထွေးအုပ်ချုပ်နေတဲ့မင်းကြီးရန်တော်ဟာလည်းတပင်ရှိသီးတို့ပေါ်လူလားနှစ်ဝင်တဲ့အတွက်အကြေးအင်းဝါကိုသာမိမိတို့တိုက်မယ်ဆိုရင်အတွင်းပြင်ညှက်တိုက်မှာဖြစ်တဲ့အတွက်ဒ
ဒီရေဟာမြေကြီးလက်ကလွဲစရာမရှိလို့ဆိုကြပါတယ်ညီလာခံရဲ့တင်းမာဆုံးအပိုင်းမှာတော့ကျော်ထင်တော်ထားဘွဲ့ခံရှင်ရဲထွန်းနဲ့စစ်ဘက်ရေးရာတင်နာပရိတွေကတော့ဒီမုတ်ချအောင်နိုင်မဲ့စစ်ဗျူဟာကိုစန့်ကျင်ကောက်ွက်နေကြပါတယ်ကျော်ထင်တော်ထားထုပတ်ရဲ့သဘောထားကတော့တောင်ကူတအင်းဝကိုလုံးဝတိုက်မှာမဟုတ်ပါဘူးပရိသရိနိုင်ငံတွေထဲမှာစင်ဟာအကြီးဆုံးဖြစ်တဲ့အပြင်မာမိတ်တပ်တွေရဲ့စစ်ဦးစီးခေါင်းဆောင်ဖြစ်တဲ့ဟန်သာရီကိုတိုက်ဖို့ဖြစ်ပါတယ်ဟန်သာရီကပင်လယ်ထွက်ပေါက်ကိုပိုင်ဆိုင်ထားတဲ့အတွက်စီးပွားရေးတောင်တင်းသလိုနိုင်ငံရဲ့ခြားကကုန်တွေနဲ့ဖြစ်အပြင်းအမြောက်စိန်ပြောင်းအသစ်စန်းတွေမှာယူတက်ဆင်ထားပြီး၎င်းတို့ထဲမှာဥရောပကကြေးစားစစ်တီတွေပါပါဝင်နေပါတယ်ကျော်ထင်တော်ထားကဟန်သာရီယာပြည်နဲ့စီးရင်မာမိတ်ဖြစ်သလိုစစ်တံကိုအချင်းကြားကြီးခံနိုင်စေတဲ့စာနာရိတ်ခါဒနာအင်အားတောင်တင်းနေဆိုတာဟာအမှန်ပဲဖြစ်တယ်အကယ်လို့တောင်ကွယ်ပင်မတက်ဟာအင်းဝကိုထိုးစစ်ဆင်မဲ့ဆိုရင်အင်းဝအမှန်ကြဆုံးမှာဖြစ်တယ်ထို့မှန်ကျုပ်တို့မျိုးတော်ဖြစ်တဲ့တောင်ကူဟာလက်ကျန်စစ်တီအနေငယ်နဲ့မျိုးဆောင်တက်တာကြံခဲ့မှာဖြစ်တဲ့အတွက်ပြင်းနဲ့ဟန်သာရီသာတောင်ကိုတိုက်ရင်ခနာတွင်မဲ့ကျုပ်တို့မဟာဗျူဟာနေရာကိုဆုံရှုံသွားမှာဖြစ်တယ်။မြို့တော်ပင်အာကြီးမားကနေမစ်တစ်တွေပိုင်းစေကမူအမြင့်ပြတ်သွားတဲ့တစ်ပင်ဟာဆက်ပြီးရှင်တန်နိုင်မှာမဟုတ်ဘူး။အင်းဝါကမင်းကြီးရန်တော်ဟာမူလကလေးကကျုပ်တို့တောင်ကိုကိုလိုလားလေဆိုတာစင်ကောင်းမြင်းကောင်းစစ်တရေကောင်းတွေတောင်ကိုလက်အောက်ခိုးဝင်စေခဲ့တာတွေဟာထင်ရှားတဲ့တာရကတွေပဲဖြစ်တယ်။ဒါပြင်တူဟန်ဘွားရဲ့ရှမ်းတက်ဟာစီရေးကာလမှာတောင်ကိုမထိပါလေအောင်မင်းကြီးရန်တော်ကာကွယ်ပေးနိုင်စွမ်းရှိကြောင်းကိုတရှုရင်းနဲ့စာဆက်တွေရထားပြီးသားဖြစ်တယ်လို့ဆိုပါတယ်ကျော်ထင်တော်ထားရဲ့ဆိုကိုကြားတဲ့အခါညီလာခံတစ်ခုလုံးတိတ်ဆိတ်သွားတဲ့ပြင်တပင်ရှိတိကလွန်နှစ်ထောင်အားရတဲ့အတွက်ပြုံးပြီးနောက်တော့ကျော်ထင်တော်ထားရဲ့ရှောက်တင်ချက်ဟာတင့်တော်မှန်ကန်တယ်လို့ပိတ်ပါတယ်ဒီလိုနဲ့ညီလာခံသင်္ကန်းဤအချိန်ဆက်သားတခုဟာစာချုပ်ကိုကင်ပြီးဘရင်စီအစောတည်းဆက်သားပါတယ်ဒီဆော်လာကိုအင်းဝါကမင်းကြီးရန်အောင်တရှုရင်းနဲ့ပို့လိုက်တာဖြစ်ပြီးအကြောင်းအရာကတော့မကြသောအချိန်မှာအင်းဝါဟန်သာရီနဲ့ပြည်တို့ဟာစီရင်မဟာမိတ်တွေဖြစ်ပူးပေါင်းကြတော့မယ်အကြောင်းပါရှိပါတယ်တပင်ရှိတိဟာစကရေကဟန်သာရီကိုတိုက်ချင်တဲ့ဆန္ဒရှိတဲ့အပြင်ကျော်ထင်တော်ထားအင်အားအကြီးဆုံးရန်သူကိုစဖြူတဲ့စစ်ဗျူဟာကိုလွန်စွာသဘောကျပါတယ်လောက်ခံမျိုးစားနေစားတွေကိုတက်လန့်ခိုင်းပြီးအသင်ပြင်ထားတဲ့စစ်မှုထမ်းဥပဒေကိုချက်ချင်းအသက်ဝင်စေပါတယ်အကိုကလေးကစီရေးလေးကျင့်ထားပြီးသားရဲရဲနဲ့လူငယ်တွေဟာအမြဲတမ်းတက်ပြစ်တက်တွေစုဖွဲ့ကြသလိုစစ်တံကိုကြမ်းကြမ်းခံနိုင်ဖို့ကျစ်လက်မျိုးရွာတွေမှာဒေသခံတက်စုငယ်တွေဖွဲ့စည်းပြီးလိုအပ်တဲ့စစ်တီအင်အားဆင်ဆက်မပြတ်ရရှိအောင်လေ့ကျင့်စီစဉ်ကြပါတယ်တောင်ကဆိုင်စပါပေါ်များတဲ့အတွက်စားနေအိခါပြဿနာမရှိပေမဲ့ရှင်းရစစ်မျက်နှာမှာတက်တွေလှင်မြန်စွာစစ်ကစားနိုင်ဖို့ထောက်ပံ့ရေးလမ်းကြောင်းအနေနဲ့ကင်းရှင်းဖို့အတွက်ဟန်သာရီနေဆက်တောင်ကူခံတက်မြို့တွေကိုစားနေအိခါတွေကြိုတင်ပို့ထားကြပါတယ်တောင်ကူပြင်တပင်ရွှေတီတက်စိတ်စစ်ပြင်တွေတော်ကိုဟန်သာရီရဲ့တရှိုးတွေသိရှိသွားကြပါတယ်ဒါမဲ့ဟန်သာရီနန်းနှင်းကတော့အင်းဝါကိုသာတောင်ကူသားတွေလှုပ်ကြံဖို့စူးစမ်းနေတာဖြစ်မယ်ငါတို့ဟန်သာရီကတော့ဒင်းတို့မော်မကြည့်နိုင်ရလို့ဟစ်ကြွေးကြပါတယ်နန်းကြီးလာကန်တစ်ခုလုံးကျဲလောင်နဲ့အတီးအမှုတ်တွေကြားမှာပျော်ရွှင်နေကြပါမယ်စိတ်စိတ်နေတဲ့သူတွေကတော့သူရှင်တကာရပ်ပီစီကိုခတ်တုတ်တော့ခါစားဝင်ကြပါတယ်ထိုသူတွေကတော့စီရဲ့အမှတ်ကြီးတွေဖြစ်တဲ့ဗညာလုံးနဲ့ဗညာကျန်းတို့ပဲဖြစ်ပါတယ်စစ်ရဲ့သဘောတရားအရသတိလက်လွတ်မနေတင်ချောင်းနဲ့ဒီငယ်ရွယ်တဲ့တပင်ရွှေထီးရဲ့တောင်ကိုတက်ဟာမိမိတို့လောက်အင်အားမများပါမယ်ရှော့တွက်ထားလို့မရတဲ့စစ်တပ်ဖြစ်ကြောင်းရှောက်တင်ကြပါတယ်သူရှင်တကာရပ်ပီကတော့အကယ်၍ဟန်သာဝရီကိုသာလာတိုက်ရင်ပြည်နယ်ပေါင်းပြီးတောင်ကိုကိုအမုတ်ချပြစ်မယ်လို့မိန့်ပါတယ်ဒါမဲ့သူအကြီးပေးတာကတော့အင်းဝါကိုတပင်ရွှေတီတက်တွေတိုက်တာနဲ့ဟန်သာရီတက်တွေတောင်ကူမြို့ကိုသိမ့်ပိုက်နိုင်ရင်ပြင်ဆင်ဖို့ကသာအထူးဂရုစိုက်ဖို့လေးပေးမိန့်ပါတယ်စီရီပရိရဲ့ကြွားတဲ့အမတ်ကြီးတွေဖြစ်ကြသလိုရှင်မော်ရော့ဖျားမှာတပင်ရွှေတီရဲ့လက်ယုံကြီးကိုအထင်ရှားတွေ့ရတဲ့အတွက်မိမိတို့ဟန်သာရီတက်တွေရဲ့အားသာချက်တောင်ကူတက်တွေရဲ့အားသာချက်ကိုထောက်ရှုပြီးလှစ်ဝက်စနစ်ပြူဟာတစ်ခုကိုရေးဆွဲကြပြီးသူရှင်နဂါရုပ်ပီစီကိုရှောက်တင်ကြပါတယ်ဟန်သာရီပြင်သူရှင်နဂါရုပ်ပီလဲနေရင်းချင်းနေဆက်ခံတက်မျိုးတွေကိုနောက်ထပ်အမိန့်အစ်မရောမချင်းဒီအမိန့်တော်ကိုကျင့်သုံးစီလို့ထုတ်ပြန်ပါတယ်ဆိုတော့တောင်ကုန်းနဲ့ဟန်သာရီကတော့စစ်ဖြစ်မှာတည်ကြတော့ပါပြီဘသူတွေကြံနေပါသေးလဲအင်းဝပြင်းတူဝံဘွားကတော့ဖြစ်နေတဲ့ပုံကန်ထားချောက်မှုတွေကိုနှိမ်နင်းဖို့ကသာလေးပေးပြီးအရေးကိစ္စကြီးရခဲ့ရင်လည်းသူ့ဖေဖြစ်တဲ့မုံချင်းစော်ဘွားဟာတက်ကူတွေနဲ့ချက်ချင်းရောက်လာမှာဖြစ်တဲ့အတွက်ဂီမဆိုင်ပဲနန်းတော်မှာပျော်ပွဲတွေကိုသာကျင့်ပနေပါတယ်ဒီဇလမတစ်ချိန်လုံးချက်ကောင်းကိုစောင့်ပြီးသာတိုက်လေရှိတဲ့ပြေပြင်းသရိုးမင်းစောကတော့တခြားသူတွေထက်သတင်းအတိအကျရနေပါတယ်။အင်းဝါကိုတောင်ကူတက်တွေတိုက်မှမဟုတ်တဲ့ပြင်တပင်ရွှေတီဟန်သာရီကိုဘလို့တိုက်ဖို့ပြင်နေတယ်ဆိုတာကိုပါသိနေပါတယ်။သူကတော့ဂျာနက်စင်လေပြင်းမှာတွေ့တဲ့ပွဲကိုကြည့်ဖို့နေရာကောင်းမှအသင့်ပြင်ထားပါတယ်။တမန်ကြောင့်နေရအင်းဝါပြင်းမင်းခေါင်နဲ့ဟန်သာရီပြင်းရာဇာဒရစ်တို့နှစ်40စစ်တိုက်ခဲ့ကြတဲ့အတွက်အင်းဝါရောဟန်သာရီပါနှစ်ပတ်လုံးလုံးပါပါသွားခဲ့တဲ့တာရကရှိခဲ့ပါတယ်။အဲဒီမှာပင်လယ်ထွက်ပေါက်နဲ့ကုသန်းရောင်းဝယ်ရေးကောင်းတဲ့ဟန်သာရီသာလလန်ထနိုင်ခဲ့ပြီး
ရင်ဝါကတော့နိုင်ရှုံးမထွက်ပဲအတော်ကြီးမြန်သွားကနောက်ဆုံးရှမ်းတွေသိမ့်ပိုက်တာခံခဲ့ရပါတယ်ဒီရေးမှလည်းတောင်ဦးကဟန်သာဝရီကိုတိုက်ဖို့ဇက်ခင်းနေပါပြီဒါကြောင့်ပြေပြင်းကရေရှည်စစ်ပွဲပြပြီးနှစ်နိုင်ငံလုံးချီးနှံသွားတဲ့အချိန်ရောက်မှဟန်သာဝရီကိုရောတောင်ဦးရောသိမ့်ပြီးအဂရီမင်းလုပ်မယ်လို့တွေးထားပါတယ်သူအစီအစဉ်အောင်မြင်ဖို့ဟန်သာဝရီနဲ့ချစ်ကြည်ထိန်းထားမှဖြစ်ပြီးအရေးခင်းကာလမှာစင်ရအကိုနောက်ွယ်ကတိုးချဲ့ထားမှဖြစ်ပါတယ်ဆိုတော့ဒီလေးပွင့်ဆိုင်ဇလန်းကဘလို့ဆက်ဖြစ်မှာပါလဲနည်းနည်းရှိသွားတဲ့နောက်ပိုင်းမှာပြန်တွေ့ကြပါမယ်ခင်ဗျာဒီရှိပွဲတွေအတွက်အားလုံးကိုကျေးဇူးများတင်ပါတယ်